ပကိုးတိုင်းဝေါ်မြို့နယ်ရှေ့ဘက်ခြံကတက်ကြွလှူရှားတဲ့တောင်သူလက်သမား12ဦးကမီဒီယာအနေနဲ့တွေ့ဆုံပြီးသူတို့ကြုံတွေ့နေရတဲ့အဆင်ပြေမှုတွေကိုနိုင်ငံတော်အစိုးရကိုသိရှိစေဖို့သတင်းစာရှင်းလင်းပွဲတစ်ခုကိုမတ်လ9ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်။ဒီဘက်ပေါ်ကျင်းပဆံဝယ်သားနေတဲ့လက်သမားတွေရှိပါတယ်။လုံးဝလင်းလို့ပြီးလို့ဘူးတစ်ပါးကလမ်းမင်းနစ်ကိုပြန်ပြီးထူတော်အောင်မဖြစ်ဘူး။ဒီစဉ်းစားရှင်းလင်းပွဲကိုဝေါ်မြို့နယ်စံစဘာအသင်းကပံမိုးကူညီမှုနဲ့ဗန်းမြို့နယ်ရွှေကုန်းတိုင်းလမ်းမှာရှိတဲ့တော်ဝင်နေစီခန်းမမှာကျင်းပပြုလုပ်ခဲ့တာဖြစ်ပြီးမီဒီယာအသီးသီးမှသတင်းထောက်တွေတက်ရောက်ခဲ့ကြပါတယ်။ဒါကဆိုရင်ဒီချက်ကကျွန်တော်ရင်းကလက်သမားတူကအခုကဝေါ်မြို့နယ်တွင်းမှာရှိတဲ့လက်သမားမိသားစုတွေကစိုက်ပျိုးရေးမအောင်မြင်တဲ့အတွက်ကျွမ်းသာတိရစ္ဆာန်တွေကိုရောင်းချပြီးတစ်ဖက်နိုင်ငံတွေမှာလှုပ်သွားလုပ်နေကြရတဲ့အတွက်လက်သမားလိုအပ်မှုပြဿနာတွေနဲ့ရင်ဆိုင်နေရတယ်လို့ဆိုပါတယ်။ကျွန်တော်တို့ရှိရပေါင်းတွေကလက်လုံးနဲ့စားပြီးအားလုံးပါဆိုရှင်အားလုံးနဲ့မှာအတော်များများဆိုရှင်တစ်ဖက်နိုင်ငံကိုအခုမိသားစုတိုင်းပေါ့ရှိတဲ့ပိုင်နဲ့ကျွမ်းသာလေးနဲ့တက်ရောက်တက်ရောက်ရတယ်ဆိုရင်ပြောရတယ်ပဲတခြားလူခိုင်းမဲ့မဟုတ်ဘူးလို့တက်ရောက်ပါနဲ့တက်ရောက်မှာလေတို့ဒီတိုင်းပြထားပြီးတော့အခုနိုင်ငံတော်ကိုကြောင်းပြီးတော့ဟိုနိုင်ငံတော်အလုပ်သွားလို့ပြန်ပြီးသားဆိုအတော်များလာပါအဲ့တော့ဒီလုပ်သမားတွေအဲ့ဒီငွေနဲ့တော့မပြဘူးကိုယ်နိုင်ငံမှာဘယ်လိုမှလုပ်ပြန်စားလို့မရဘူးတခြားနိုင်ငံကပေါ်တယ်ဒီကျွန်တော်တို့ကကျွန်တော်တို့လေယာဉ်လုံးကိုအောင်ပြန်ပေါ်ဖို့လုပ်ရလုပ်သမားတအားလုပ်ပါတယ်ဒီနှစ်တွေကနဲ့မတူပဲ2011ခုနှစ်အတွင်းပဲခူးတိုင်းမှာမိုးသည်တန်စွာရာသွန်းခဲ့တဲ့အတွက်စိုက်ပျိုးထားတဲ့စဘာတိငံတွေပျက်စီးဆုံးရှုံးခဲ့တယ်လို့ဆိုပါတယ်။ကျွန်တော်တို့လည်းတကယ်လုပ်တဲ့အချိန်မှာရေအားနှစ်တိုင်းနဲ့မတူပဲဒီနှစ်ပြည့်ရမှာနေုံလာတွေအစပြီးကျွန်တော်တို့ကကြီးတဲ့အချိန်မှာကျွန်တော်တို့ကလည်းလေဟိုအမှန်တကယ်လောက်ကျဲလိုက်တာကျွန်တော်120လောက်ကျဲလိုက်တယ်ဒီက200နောက်နဲ့နောက်တစ်ခါစဘာ15တန်းအထံမျိုးသွားထောင်လာတယ်10ကောက်စိုက်လိုက်စိုက်လိုက်တဲ့အချိန်ကျတော့ကျွန်တော်ဒီကောက်ဆိုရင်28ရောက်ဝင်ရတယ်ဒီကဲကုန်ကြသေးဆိုတော့ကျွန်တော်300ဝယ်4000ပါရှိရှိလိုက်တော့အဲကုန်ကြသေးတွေပထမဗန်ထုတ်ပေးလိုက်တဲ့တစ်သိန်းတော့ဒီမှာကျွန်တော်အစားထိုးပြီးလုပ်လိုက်တယ်လေဒီငွေနဲ့မလောက်ဘူးဘေးအမှုကိုကျွန်တော်ယူလိုက်တယ်ယူလိုက်ပြီးဆက်လိုက်တဲ့အချိန်မှာတကယ်လဲအောင်မြင်မဲ့လဲလို့ပေါ့ရေကဒရိုက်တက်လိုက်တာဘလုံးမပြန်မကြတော့မယ်ဒီအက300ကဆုံးဆုံးပါသူတွေကလည်းထူးထူးခြားခြားကြားခဲ့တာကြောင့်လက်သမားတွေအနေနဲ့စိုက်ပျိုးထားတဲ့တီးနှံတွေပျက်စီးဆုံးရှုံးမှုများခဲ့ပြီးအခက်အခဲတွေနဲ့ကြုံတွေ့နေကြရတာဖြစ်ပါတယ်ပဲကြောက်ရတဲ့လူလူပါပဲဖဲရီကသုံးတဲ့ကျွန်တော်အကုန်မလုံးနိုင်တဲ့အတွက်ကျွန်တော်15ရီကကျွန်တော်ကျဲကျဲတော့သုံးနံတဲ့ပဲငံပြောင်းတော့ဖြက်စီးလို့စီးနေပြနေစီးပြနေကိုညာ15ရီကတော့မှကျွန်တော်က2သိန်းခွဲလောက်ကျွန်တော်ပေါ်ပါတယ်အဲ့လိုပုံပြီးတော့ပဲပြန်ရတဲ့အခါကျတော့လည်းအရင်နှစ်ကထွက်တဲ့တော့လည်းတဝက်လောက်ပဲကျွန်တော်ထွက်တော့တယ်။နောက်ဈေးရလည်းကျနေတယ်ခါကြတော့ဆုံးရှုံးမှုပမာဏကတော့ပေရောစပေါ်ဘူးလို့ဆုံးရှုံးတယ်လို့ဒီလိုမျိုးအခက်အခဲတွေကြောင့်လက်သမားတွေကလေယာစိုက်ပျိုးရေးအတွက်ဆိုရစီမှာချေးယူထားတဲ့ချေးငွေတွေကိုဒီနှစ်မှာပြန်လည်းမဆက်နိုင်သေးဘူးလို့ဆိုပါတယ်။ဌာနဆိုင်ရာအနေနဲ့တော့ဘောမောဥမာပြောမယ်ဆိုတော့ဗန်ကိစ္စတွေမှာကျွန်တော်တို့ငွေတွေကိုကျွန်တော်တို့ချီးရဲ့။အချီးတဲ့ငွေကဆိုတာ၄သိန်းပေါ့။၄သိန်းကိုကျွန်တော်တို့ဒီနှစ်မှာပြန်မဆက်နိုင်တော့ဘူး။ရှုံးပဲလို့စပါးလို့မရတဲ့အတွက်ကျွန်တော်ရှုံးတယ်ရှုံးတဲ့အခါမှာအဲဒီဝင်ကြီးဆုံးဝင်ကြီးချုပ်စီအထိကိုကျွန်တော်တို့စာပြင်နေတယ်တရားဥပဒေတွေလောက်တယ်အခုမြင်သေးတဲ့အတွက်ခုမတ်လ30ရက်နေ့နောက်ဆုံးထားပြီးတော့ဟောလာငွေ၄သိန်းကိုသူကဆက်ကမယ်လို့သူတို့ပြောတယ်ဟိုအစားဆုံးပြောမယ်ဆိုတော့တမျိုးနယ်လုံးတိုင်းတာဆိုရင်သူကဒီနှစ်မှာတော့ကျွန်တော်တို့ဒီငွေကိုတော့ရောစေဘယ်လိုမှမဆက်နိုင်ဘူးလေအဲဒီမဆက်နိုင်တဲ့အတွက်ကိုလည်းဒီဌာနဆိုင်ရာအဖွဲ့ကပဲဒီအောင်လို့ဒီရီယာနေတဆင့်ဟုတ်လားဟိုဥစားဖြစ်မယ်ဆိုရင်တင်ပြခွင့်ရမယ်ဆိုရင်တော့ခုနလိုကျွန်တော်တင်ပြချင်ပါလက်သမားတွေအနေနဲ့ဆိုရကထုတ်ချေးတဲ့မတော်ကျေးတွေကိုတိုးပေးဖို့နိုင်ငံတော်ကထုတ်ပေးတဲ့ဓာတ်မြေဩဇာတွေကိုတောင်သူလက်သမားတွေကတိုက်ရိုက်ဝေယူခွင့်ရဖို့နဲ့လက်သမားတွေရဲ့အခွင့်အရေးကိုကာကွယ်ပေးနိုင်ဖို့တောင်သူလက်သမားသမဂ္ဂတွေပေါ်ပေါက်လာဖို့လိုအပ်ကြောင်းအဲ့ဒီဆွေးနွေးပွဲမှာတင်ပြဆွေးနွေးခဲ့ကြတယ်လို့သိရှိရပါတယ်ခင်ဗျာ